FT မရဘူးဘာလို့လဲဆိုတော့ငါဆေးရောင်းနေရာမှာမဟုတ်တာငါစားတောက်ရောင်းနေရာလေး FT မလုံဘူးဘတော်လိုမျိုးပြောတာဟယ်လိုအားလုံးဝင်ပြီလားပါကက်သလီနာဘီမက်ဖရန့်ဖြစ်ပါရဲ့ဒီနေ့ပြောမယ့်အကြောင်းအရာကငယ်ချင်းတွေအရန်တောက်ဆွနေကြတဲ့ TikTok မှာနာမည်ကြီးနေတဲ့ဒီအမျိုးသမီးတစ်ယောက်ပေါ့သူက Pink Sock ဆိုတဲ့ပန်းရောင်ဆော့ကြီးတွေကိုသူက TikTok ပေါ်မှာစားပြတာပေါ့နော်သူကကြတော့ဘယ်လိုပြောမလဲ Shop ပေါ့ Shop ဆိုတော့ support မူတစ်ယောက်ပေါ့သူအစားတောက်လုပ်ရတာဝါနာပါအဲ့တော့သူတီထွင်ထားတယ်အဲ့ဒီက Pink Sock လို့ခေါ်တယ်အဲ့ဒီပန်းရောင်ကိုစားလို့ရတဲ့ Shop ကြီးတွေပေါ့နော်သူကအဲ့ဒါကြီးကိုစက်တိုင်းနဲ့ TikTok မှာအဲ့လိုမျိုးစားပြတာပေါ့နော်အဲ့လိုနစ်ပြီးတော့မှအဲ့လိုမျိုးစားပြတဲ့ခါကျတော့နာမည်ကြီးသွား viral ဖြစ်သွားပေါ့ viral ဖြစ်သွားတဲ့ခါကျတော့လူတွေက buy လဲပေါ့အဲ့ဒါကြီးကပေါ့ buy နဲ့လောက်ထားတာလဲပေါ့ပန်းရောင်ကြီးမှာတောက်တောက်ကြီးဆိုတော့လူတွေအရန်စိတ်ဝင်စားကြအဲ့နဲ့သူကတကယ်တမ်းတော့ပေါ့ဒါငါကိုယ်တိုင်တည်တင်ထားတဲ့ short ပေါ့နော်သူ့နာမည်က chef ပီပေါ့သူ့နာမည်အမျိုးသမီးတယောက်ပေါ့အာသူကတကယ်တမ်းကသူက chef လဲ chef တယောက်ပဲဆိုတော့သူကသူစီတွင်ထားတဲ့ဟာကိုလူတွေစားကျင်လားပေါ့ TikTok မှာပြောတာပြောတဲ့ခါကျတော့TikTok ကလူတွေကသူ့အင်းပေါ့စားကျင်နေပေါ့အဲ့ဒါအဲ့ဒါစားကျင်နေဆိုရောင်ပေးမယ်ပေါ့သူအဲ့လိုလုပ်တာရောင်ပေးမယ်လုပ်ပြီးမှသူကသူဘယ်လိုလုပ်တယ်ဆိုတာပြတာပေါ့နော် TikTok မှာသူက blender ကြီးတဲကိုစီတယ်လားမသိဘူးအမျိုး sunflower oil လို့ပြောပေါ့နော်သူရဲ့တဲ့ဒီဒီအဓိကတည်းကသူကဘာနဲ့စားလို့ရလဲဆိုတော့တာကိုလေးနဲ့စားလို့ရတယ်ပြီးတော့မှပီဇာပေါ်မှာလည်းစားလို့ရတယ်အဲ့လိုဘာမဆိုကွာအဲ့လိုမျိုး fast food တွေလည်းမျိုးပေါ့နော်အဲ့လိုမျိုးဟမ်ဘာဂါတွေနဲ့ရောပြီးတော့ကြက်တာကြက်ကြော်တွေနဲ့ရောအဲ့ sock ဆိုတဲ့အရာပေါ့နော်သူကအဲ့ဒါအဲ့လိုမျိုးနစ်ပြီးတော့စားတာမျိုးအပေါ်ကနေဖြန်းပြီးတော့စားတာမျိုးအဲ့လိုစားလို့ရတယ်ဆိုပြီးတော့ပြောတာပြောတော့လူတွေကလည်းဝယ်ခြင်းကြတာပေါ့နော်ဝယ်ခြင်းတဲ့ခါကျတော့သူ့ကိုမေးရပေါ့နော်အထက်မှာဘာပါလဲပေါ့ပါပါလဲဆိုတော့သူကမပြောပြဘူးပေါ့ဘာလဲဆိုတော့ဒါ secret ingredient ပေါ့ငါဘိုင်းနဲ့လုပ်ထားလဲဆိုတာပြောပြနိုင်ဘူးပေါ့အဲ့တော့လူရမေးကြပြောပြမှရမယ်လေလို့မပြောပြဘယ်နဲ့နေပါရောင်းတော့ဘယ်လိုစားရမှာလဲပေါ့ပန်းအောင်ကြီးအနေရရှိလားအနေရ baking လားလည်းမသိရပဲねဘာလို့ဆိုပန်းအောင်ကြီးလေနော်ဒါတွေက food coloring တွေဖြစ်နိုင်တယ်တဘာဝအရာမဟုတ်ပဲねအဲ့လိုမျိုးအရာတွေအများကြီးတုံးထားတာမျိုးဆိုမကောင်းဘူးလေကျွန်မတို့အတွက်အဲ့လိုမျိုးတွေဖြစ်မှာစိုးလို့ပေါ့နော်လူရလည်းမေးရသူကမပြောပြနိုင်ဘူးပေါ့နောက်ပိုင်းကျတော့တူကရောင်းလာတယ်ရောင်းလာချိန်မှာသူလုတ်တဲ့ချိန်မှာဆိုတော့ဘာပြောလဲဆိုတော့သူရဲ့ short မှာဆိုရင်ပေါ့အဲ့လိုမျိုးနွားနို့မစတဲ့လူတွေရှိရလေနိုင်ငံခြားမှာအဲ့လိုဆို dairy free လို့ခေါ်တာကိုအတူရဲ့ short မှာပေါ့အဲ့ဒီနွားနို့တွေမပါပါဘူးပေါ့အဲ့လိုမျိုးပြောတကယ်တော့သူရဲ့ဒီ pink sock မှာနွားနို့ပါ ingredient အနေနဲ့ပေါ့နော်နွားနို့ကပါကိုပါအစပိုင်းကျတော့မပါဘူးပြောနောက်ကျပါတယ်ပြန်ရှင်းသွားပြန်ရောအဲ့လိုနဲ့အဲ့ဆိုပန်းအောင်ကြီးပြောင်းဘာနဲ့လောက်တာလဲပေါ့လူတွေကမေးလာတဲ့အခါကျသူက website ကြီးမှာ website ကြီးထောင်ပြီးသူ shop ကြီးရောင်းတော့သူကိုယ်တိုင်ထုတ်ပြီးသူကိုယ်တိုင်ဘူးကြီးနဲ့ packaging လုပ်ပြီးရောင်းတာပေါ့နော် FD လည်းမရှိဘူးဒါနဲ့သူကပြောပေါ့နော်သူက buy ပါတယ် ingredient list တော့မပြပြတော့ဒါနဲ့ nutrition fact တော့ပါမယ်ပေါ့အဲ့နဲ့လူတွေကပြောဟဲပေါ့ nutrition fact ပါတော့ဟုတ်ပါငါရဲ့ sock ကပေါ့နော် FD လည်းမရပဲနဲ့ငါတို့ကဘယ်လိုစားရမှာလဲပေါ့အဲ့နဲ့သူကပြန်ပြောလဲဆိုတော့FTA မရဘူးဘာလို့လဲဆိုတော့ငါဆေးရောင်းနေရမှာမဟုတ်တာငါစားတောက်ရောင်းနေရလေ FTA မလုံဘူးပေါ့တူအဲ့လိုမျိုးပြောတာပြောတဲ့ခါကျလူတွေဟဲပေါ့ sharp တယောက်လုံးနေပြီးမှအစားတောက်ရောင်းရင် FTA လို့ရဲဆိုတာမသိဘူးလားပေါ့အဲ့လိုမျိုးပြောရပါတော့ဒါနဲ့သူ့ကိုအဲ့လိုစမ်းသက်ချင်တဲ့လူကြလားဝယ်ကြပါတော့သူကတဘူးကိုဆိုရင်လည်း website မှာဒေါ်လာ20နဲ့ရောင်းတာများတော့များလို့ပြောမှာပေါ့နော်သူ့ရဲ့ salt ဘူက444 gram ရှိတယ်အဲ့ဒါကိုသူကဘာလို့ရေးထားလဲဆိုတော့444 serving လို့ရေးထား444 serving ဆိုတာကျတော့440နဲ့မှ4ကောက်စားလို့ရတယ်ရေးထားလို့မျိုးဖြစ်နေရတကယ်တော့အလောက်စားလို့မရဘူးပေါ့နော်တကယ်တော့အခါလေးစလောက်ပဲစားလို့ရအောင်မျိုးပေါ့အဲ့လိုမျိုးပြောမလို့မာယွင်းပြီးရေးထားတာပေါ့နော်အပြီးဆုံးအဲ့ nutrition fact တက်မှဆိုလဲစလုံးပေါင်းနေရမာနေတာမျိုးတွေအပြီး packaging ဆိုတာဖြစ်ကြလို့လုပ်ထားပေါ့နော်ပြီးဆိုရင်သူ့ရဲ့အစားတောက်ကိုရေကြက်တက်မှထည့်ရမှာလားပေါ့ရေကြက်တက်မှထားရမှာလားပေါ့အဲ့ sock ကိုအဲ့နဲ့ဟုတ်တယ်ရေဖွင့်ပြီးပြီဆိုတော့ရေကြက်တက်မှပဲထားရမှာပေါ့သူအဲ့လိုပြောတကယ်တော့သူတကယ် shipping လုပ်လိုက်တဲ့အချိန်မှာ customer လက်ထောက်တဲ့အချိန်မှာ shop ဘူးရဲ့ပစ္စည်းခတ်တဲ့ဖြစ်ပြဲလို့ပြဲပေါက်လို့ပေါ့အဲ့လိုမျိုးဖြစ်ပြတ်နိုင်တာပေါ့နော် TikTok မှာအဲလူတွေကစားကြည့်ကြပေါ့စားကြည့်ကြနေအင်းလို့စိုးလို့မစိုးဘူးပေါ့ဒါနဲ့မကောင်းဘူးပေါ့သူကပြောပါပေါ့နော်သူချိန်ညာတုန်းကနာမည်ကြီးွားတဲ့ shop အယောင်ကကျတော့ပန်းရောင်တောက်တောက်ကြီးပေါ့နော်တကယ်တမ်းရောက်လာတဲ့ခါကျတော့ပန်းရောင်အယောင်ဖျော့နေတာပေါ့နော်ပြီးတော့အဲ့ဒီ shop ကပုံစံကကျတော့အနစ်လိုမျိုးလေးတက်လာလို့ catch up အနစ်တို့လိုမျိုးမရုပ်ဒီ shop တွေလိုမျိုးလိုပြစ်ပြစ်ကလေးမဟုတ်ဘဲနဲ့လိုမျိုးလေးအေးအင်းလို့ရှင်းနေလို့မျိုးအရေးကြဲကြဲလေးအေးအဲ့လိုမျိုးကြီးဖြစ်နေတာပေါ့နော်အဲ့လိုမျိုးဖြစ်နေတာကကြောဓာကြီးရပေါ့ဘာကြီးတည်းမတည်ဘူးပေါ့များတော့ပြော oil ကြီးဖြစ်တယ်အဲ့ဒီဖြစ်တဲ့ဆိုစီရေစားနေတာအစီအရန်များမယောနီးစ်လိုမျိုးလေးစီရေအရန်များရဲ့ခံစားချက်မျိုးပေါ့တကယ်လဲ तू ကအစီ sunflower तू ကပြော ingredient နေမှာဆို sunflower oil ဆိုနေကြစီပါမယ်ပြီးတော့ chili ပါမယ်တခြား spices တွေပါမယ်ပြီးတော့မှနောက်တစ်ခုကဟိုကပါမယ်
အဲ့ဒီ chili ရယ် spices sunflower ရယ်နောက်ဆိုသူကအော်ဟိုအဲ့ငကမောက်သေးပါရယ်ပေါ့ငကမောက်သေးပါလို့အယောင်ကပန်းအောင်ဖြစ်တာဆိုနောက်ဆုံးကျတော့သူကပြောလိုက်တယ်လူတွေကအယံပြောလုံးလို့လေနောက်ဆိုသူက show တွေလဲသူကဒီမှာ show တွေကလဲသူနဲ့ sky ပါရယ်ပြောအဲ့မှာသူက TikTok ကလူနဲ့ရန်နေဖြစ်တဲ့ခါကျတော့အဲ့ show ကလဲသူကိုဖြတ်သိမ်းလိုက်တယ်အဲ့ show တစ်ခုကိုသူတွားလိုက်တယ်အဲ့ဒါသူ့ရဲ့ video ကိုဖြတ်ပြတာအဲ့ show ကလဲအပြောမှာလူတွေက TikTok ပေါ်မှာသူအယံပြောကြပေါ့နော်ပြောကြခါကျတော့အာနင်တို့ငါဘယ်လောက်ပဲပြောပေါ့ငါတော့ငါရှတ်တယောက်ဆိုငါဘာလုပ်နေလဲဆိုငါသိရပေါ့ငါမိနေတာဖြစ်မှာပေါ့နင်တို့ငါအောင်မြင်မှုလမ်းကိုတွားနေရဆိုနင်တို့ကအဲ့လိုတိုက်ခိုက်ချင်ကြတာပေါ့သူအဲ့လိုမျိုးပြောပေါ့ TikTok ကလူကိုဒါနဲ့ TikTok ကလူရလေသူကကောင်းမွန်ထောက်ပြကြပေါ့နော်ဟိုအစားတောက်ရောက်မယ်ဆိုရင်လည်းကောင်းကောင်းမွန်ရောင်းပြမလားတိတိချာချာစနစ်တကျထုတ် packaging နေနဲ့တိချဆက်နေစင်မှာခော့ဆွဲခွဲကနေမှာစစ်စေး FDA တွေနဲ့လောက်တိချလောက်ပြီးတော့သူရောင်းသွားအဲ့လိုမဟုတ်ဘဲနဲ့သူကသူဖြစ်တယ်လို့ TikTok မှာပေါက်သွားလိုက်နေအဲ့လိုအစားတောက်တွေလိုက်ရောင်းတယ်ဆိုရင်ငါကျတော့တချို့အစားအသောက်တွေကျတော့ကိုရတာကောင်းကောင်းမွန်မွန်လုပ်ပေးလိုက်ပြီမယ်ဒီ transportation ပြမလား delivery လုပ်တဲ့အချိန်မှာအာနေရာဒီဥဒုအပြောင်းလဲကြမလို့ပောက်ပြဲတာတွေအဲ့လိုမျိုးတွေမိုးတက်တာတွေအဲ့လိုတွေဖြစ်တာပေါ့နော်အဲ့လိုမျိုးကျောစားသုံးတဲ့ consumer တွေအတွက်ကျောစစ်မတည်တွေဖြစ်တာပေါ့အဲ့လိုနဲ့ပဲ TikTok အဲ့ TikTok မှာအနာမည်ကြီးတဲ့ Pink Sock ပန်းရောင် Sock Lady ကပျောက်ကွယ်သွားပေါ့နော်အခုတော့ပြန်ပေါ်လာပြီပေါ့နော်ဒါနဲ့သူကဒီတစ်ခါကျတော့ဘယ်လိုပြန်ပေါ်လာလဲဆိုတော့FDA ကလည်းသူ့ရဲ့ shop ကိုစစ်ဆေးလိုက်ပြီး FDA approve မဖြစ်ဘူး toxic ဖြစ်တယ်လို့ပြောတယ်အဲ့လိုမျိုး toxic ဖြစ်တယ်ပေါ့သူ့ရဲ့ shop ကမကောင်းဘူး FDA approve မဖြစ်သွားဘူးတချို့လူကျအဲ့ shop ကိုဝယ်ပြီးမှ FDA တော့စစ်ခံလိုက်တာအဲ့လိုမျိုးလူတွေသူအရင်နဲ့မဲ့ကြီးွားတာဟုတ်တအားနဲ့မဲ့ကြီးွားလဲတစ်ဖက်မှာကောင်းတာရှိတော့တစ်ဖက်မှာမကောင်းတာလည်းရှိရယ်သူအရင်နဲ့မဲ့ကြီးွားချိန်မှာသူက perfection လုံးဝမလုပ်နိုင်တဲ့ချိန်မှာထောက်ပြကြတယ်အရင်များွားလူတွေတွေ့လေသူကတော့သူက shop တယောက်ဖြစ်လို့သူတန်းတန်းတော့စူးစမ်းပြီးတော့လုပ်လိုက်တာပဲပေါ်ပြလာဖြစ်ချင်လို့ပေါက်ချင်လို့အယံလေးကိုအယံကြီးလေးတင်မလားပန်းအောင်ကြီးအဲ့လိုတန်းနေအောင်လုပ်ပြီးမှစားပြမှလေနော်တူရဲ့ဆော့ကြီးဆိုလည်းအဲ့လိုပဲမကြိုက်တဲ့အချက်ကတူရဲ့ဆော့ကြီးကိုလေအရေကပတ်နေပေါက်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 အရေကြီးပေါ့နော်အရေကြီးဖြစ်နေဆော့ကလေအဲ့ဒါယူသူတငယ်ချင်းပြောက်လာမလို့အဲ့လိုစားပြလိုက်တာကွာစားကောင်းနေပေါ့ sweet ပေါ့အဲစားလို့လည်းကောင်းနေရတာချိုချိုလေးနဲ့အဲပြောကောင်းလည်းကောင်းနေအဲ့လိုမျိုးပြောလိုက်တာပေါ့ပြောတဲ့အချိန်မှာသူကခွက်ကြည့်နေလေအဲ့ shot ကိုခွက်တယ်ထည့်ပြီးဒါမျိုးတောက်ပြတာဆိုတော့လူကြလေဟဲ့ပေါ့ shot ကိုအဲ့လိုမျိုးခွက်နဲ့ထည့်ပြီးတောက်တယ်လို့ရှိလို့လားပေါ့ဒါ shot ကဟုတ်ရဲ့လားပေါ့အဲ့နဲ့လူကပြောကြသူက shot နဲ့လေ shot pink shot ဆိုနာမည်လားရတာတကယ်တော့ shot နဲ့မတူဘဲနဲ့သူကအရေးလိုမျိုးဖြစ်နေပါတော့သူကနွားနိုးတွေပါတာကိုစီတွေလည်းပါအော်မတော်ဂါလိတ်မပါဘူးကလိမ့်နေဂါလိတ်မပါဘူးသူ shop ထဲမှာဂါလိတ်ဆိုတာချက်တုံပြူမပါဘူးပေါ့တကယ်တော့သူ shop ကိုသူလုတ်ပြတဲ့ဗီဒီယိုဖိုင်တွေထဲမှာသူကချက်တုံပြူအများကြီးထည့်ပြီးတော့ blend လိုက်ပြီးထည့်ပြီးတော့လုတ်ပြနေအဲ့ဒါကြီးရဗီဒီယိုဖိုင်ကြီးရှိပြီးတိုင်းအဲ့ဒါတော့သူရဲ့ shop ထဲမှာချက်တုံပြူမပါပါဘူးဆိုပြီးတော့မှသူကပြောနေတာအဲ့လိုမျိုးအခါကျတော့စဉ်းစားကြုံသူလုတ်နေတဲ့အရာတွေကဟိုနာမည်ကြီးကျွန်လို့အဲ့လိုမျိုးမားယွန်းွားလို့လည်းပြောလို့ရမယ်ပေါ့နော်ဒါကတော့သူကိုယ်တိုင်မသိမှာပေါ့ catch လည်းမသိဘူးလေဘာလို့လဲဆိုတော့သူစားပြတယ်ဗီဒီယိုဖိုင်ထဲမှာဆိုရင်ပန်းရောင်ဆွက်ကြီးမှာလုံးဝပန်းရောင် hot pink တဲ့မလား Jeffy Star လို့ကြိုက်တဲ့ hot pink လိုမျိုးလေးအေးအဲ့လိုမျိုးယူတူကစားပြပြီးအဲ့အစားတောက်စားခါကြမ်းနေဆွက်ကြီးကိုအစားတောက်ပေါ်မှာအဲ့လိုမျိုးတင်ပြလေအဲ့လိုမျိုးစားပြဘလို့လဲမသိဘူး 80 plus ဆန်တယ်လို့တင်တာပဲ cash ကတော့လေကြော်ညာအတွက်လုပ်တယ်ဆိုရင်အဲ့လိုမျိုးနေမှာပေါ့နော် attraction ရအောင်လုပ်တာပေါ့နာမည်ကြောင်းလုပ်တာပေါ့နော်ဒီကတော့ TikTok မှာပေါ့အဲ့လိုနဲ့ပဲသူ့ရဲ့ပန်းရောင်ဆွက်ကြီးကအခုဆိုရင်သူ့ရဲ့ website မှာဆိုရင် sold out အမြဲတမ်း sold out ထားတာပေါ့နော်အခုတော့ဝယ်နေရတယ်လို့ပြောတယ်အဝယ်ချင်တယ်ဆိုတော့ Think Store ရဲ့ website မှာတော့ဝယ်ကြည့်ကြပေါ့တကယ်လို့ဝယ်လို့ရမရတော့မသိ cash လည်းမဝယ်ချီဘူးအဲ့တော့အများစုကတော့သူကနာမည်ကြီးွားတအားကိုပောက်သွားတာ Think Shop ဆိုတအားပောက်သွားဖြစ်လို့ဒီနောက်ထပ် influencer တွေအများကြီးဝယ်တာစားချင်လို့ဝယ်ကြတာမဟုတ်ဘူးဝေဖန်ချင်လို့ဝယ်ပြီးတော့မှဝေဖန်ကြဝေဖန်ချင်လို့ ad search ကိုယူပြီးတော့မှ video လောက်ကြပေါ့နော် review လောက်ကြအဲ့လိုမျိုးကြောင့်မလို့နာမည်ကြီးပြီးတော့နာမည်ကြီးတဲ့အချိန်မှာလည်းအဲ့လိုမျိုးဝေဖန်ထောက်ပြဆိုင်အရန်များွားပေါ့ဒါအခုမှအစဆိုလေပြီးတော့သူကအဲ့ဒီတိုင်းအောင် search နဲ့စားပြပြီးနာမည်ကြီးခဲ့ပြီပဲသူတကယ် shipping လုပ်လိုက်တဲ့ shop တွေကျတော့အယောင်ကဖြဖြော့လေးကွာအဲ့လိုမျိုး mayonnaise နဲ့ ketchup နဲ့ရောထားတဲ့အဲ့လိုတိုင်းအောင်ဖြော့ဖြဖြော့ကြီးဖြစ်နေတာကွာအဲ့လိုဆိုပြောမဆိုbefore after အဆင်မပြေနေဘူးပေါ့နော်ပြရတာပန်းအောင်တောက်တောက်ကြီးရောက်လာတော့ပန်းအောင်ဖြစ်ဖြော်ကြီးပေါ့အဲ့လိုမျိုးအဆင်ပြေမနေဘူးခင်ဗျတော့သူသူညီမအပါလေ catch a tin တော့ဒီပန်းအောင်တောက်တောက်ကြီးကသူက food color တွေနဲ့တောင်းပြီးလောက်ထားပုံရတယ်အဲတကယ်တမ်း customer တစ်ထည့်ထည့်ပြချင်မှဒါမျိုးထည့်ပြလိုက်တယ်ဆိုရင်ကအဲ့လိုမျိုးဝေဖန်မှုတက်မှာဆိုတော့ဇာဇာနဲ့အယောင်လေးညော့သွားပုံရတယ်ဒါဆိုတော့သူပြောတာဒီပန်းအောင်ကိုတော့ dragon fruit ကယူပါငကမောက်တီးကယူတာပေါ့နော်ဒါနဲ့ငကမောက်တီးအလောက်ကြီးသူ video တွေအဲ့လိုမျိုးပန်းအောင်ကြီးတောက်နေအောင်လုပ်ပြီးလို့မရနိုင်တော့ဘူးတိလာဘာလို့လဲဆိုတော့သူ့ရဲ့ video အစ်စ်ပထမ video ပောက်သွားတဲ့ video တွေကပန်းအောင်ညတကယ်တော့ food color နဲ့တုပ်ကိုတုံထားလောက်တယ်လို့ catch ကတော့ထင်တယ်အဲ့တော့တကယ်ချင်းတဲ့ဒီကြားလေးကို main နေလို့ဒါသူ့ရဲ့ကြားလေးလောလောဆယ်ပေါ့နော် catch ရတိလောက်တိလောက်မတ်လောက်လေးပြန် share လုပ်ပေးကြည့်ဖြစ်ပါတယ်အဲ့တော့တကယ်ချင်းတို့လည်းဘာလို့ထင်လဲဒီ shop ကအာခဏလူတွေပြောနေတဲ့လိုမျိုးပေါ့နော်သူကအစပိုင်းမှာကျတော့သူကသူဟန်ဆောင်ပန်းဆောင်လုပ်ပြီးတော့မှ shop ကျပန်းအောင်ကြီးပြောင်းစားပြပြီးတော့မှနာမည်ကြီးလာမှ shop ပန်းအောင်အဖျော်ရထုတ်ပြီးတော့သူတို့ပြောတဲ့လိုမျိုးပေါ့
တကယ်အန်ဒီရရှိတဲ့အစားအသောက် shop ဖြစ်နေတာဒါမှမဟုတ်ရင်ဒီ shop ကတကယ်ပဲသူကိုယ်တိုင်တိချက်သိထွင်ထားပြီးမှတကယ်ကောင်းတဲ့ shop တစ်ခုဖြစ်နိုင်တယ်လို့ထင်တာဘယ်လိုထင်လဲပေါ့ဒီမျိုးတမီးနဲ့ပတ်သက်ပြီးတော့မှအဲထင်မြင်ချက်လေး comment မှာတစ်ချက်ပြီးကြပါဦး cash ကပြောကြမှာရှင်ဒီနေ့ video လေးကဒီလောက်ပါပဲနောက်ထပ် video တစ်ခုမှပြန်တွေ့ကြမယ်နော် Merry Christmas ပါဒီနေ့ Christmas ဥထုံးလေးလဲစောင့်ထားတယ် cash ကိုခင်နေဆိုရင် YouTube မှာလဲ Catalina Bee Mike Friend လို့ရိုက်ရှာပြီးတော့ပါ subscribe လေးလုပ်ပြီးတော့ update video လေးစောင့်ကြည့်ဖို့တက်ပြကြမှာရှင်တတ်တာ